မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆတ်ဆွကြည်ဟာဂျားဖြတ်ရွေးကောက်ပွဲမှာတူနိုင်ရခဲ့တဲ့ကော်မူမျိုးနယ်ကိုအပီလာ18ရက်နေ့ကတွားရောက်ခဲ့ပါတယ်မနေ့6နာရီကလေးကရန်ကုန်ကနေကော့မှုကိုတွားရောက်ခဲ့တဲ့ဒေါအောင်ဆန်းစုကြည်ကိုထောင်ထဲချီတဲ့ဒေသခံပြည်သူလူကတောင်းတဖြတ်ဖြတ်ကြိုးစွနှုတ်ဆက်ခဲ့ကြတယ်လို့ဒေါအောင်ဆန်းစုကြည်ကလည်းအရင်ဦးဆုံးကော့မှုမျိုးတွေကမဟာဝိဇ္ဇောရဲ့အကြောင်းလိုက်ဆရာတော်ကိုတွားရောက်တင်ရက်ကတ်လှူပြီး၅ဗတ်တီလာခံယူခဲ့ပါတယ်။အဲဒီကနေမှတစ်ဆင့်ကော့မှုမျိုးတွေကပြည်သူလူထုနဲ့တွေ့ဆုံမှုစီတင်ထားတဲ့မဟာဝိဇ္ဇောရဲ့အကြောင်းသားကလက်ဝန်းကိုတွားရောက်ပြီးဂျားဖြတ်ရွေးကောက်ပွဲမှာသူ့ကိုအနိုင်ရအောင်မဲထည့်ပေးခဲ့ကြတဲ့ပြည်သူလူထုကိုကျေးဇူးတင်စကားဆိုခဲ့တာပါ။ကျမတို့ဒီနေ့မြစ်တမြစမ်းတဲ့နေမှာကော်မူကိုလာတဲ့အကြောင်းကတော့အဓိကကတော့ကျေးဇူးတင်တယ်ဆိုတော့လာပြောပါပဲ။ကျမတို့ရဲ့ကော်မူမျိုးသူမျိုးသားများဟာရေပောက်ပွဲမှာကျမကိုအားပေးခဲ့တဲ့အတွက်ကျေးဇူးတင်တယ်ဆိုတာလာပြီးတော့ပြောချင်တာပါ။တစ်ဆက်တည်းမှာလေမိခင်ကြီးဒေါခင်ကြီးရဲ့နှစ်တရာပြည့်ထိမ့်မတ်နေနဲ့ကော်မူမျိုးနယ်ကကျွေးရပေါင်း60ရာကိုမဲနိုင်ပြီးငွေကျပ်300ရာကိုလှူဒန်းခဲ့တယ်လို့တက်ကြီးရဲ့62ဦးကိုလည်းဒေါအောင်ဆန်းစုကြည်ကကာရဝပြုခဲ့ပါတယ်။ကျမတို့အခုကော်မူမျိုးနယ်အတွက်စတင်ပြီးတော့လုပ်မဲ့အစီအစဉ်လေးတွေတချို့ကိုလည်းပြောပြချင်ပါတယ်။အခုမဲနိုင်မယ့်အားလုံးကနေပြီးတော့ကြားပြီးသားပါကျမတို့ဟာဒီနေ့မှာမဲနိုင်ပွဲလုပ်ပါမယ်။အဲ့ဒီလိုမဲနိုင်တဲ့အခါမှာမဲနိုင်လို့နိုင်တဲ့ရွာကိုကျမတို့ကနေပြီးတော့စုငွေ195သိန်းပေးပါမယ်။ဒါပေမဲ့ဒီစုငွေကရရအတွက်ရရတုတ်တက်ရေးအတွက်အားလုံးရွာသူရွာသားများဟာစုပေါင်းပြီးတော့ဆုံးဖြတ်ရမယ်။ကိုဖါကိုကိုတာဝန်ယူပြီးတော့ကိုလိုချင်တဲ့ကိစ္စကိုဖြစ်မြတ်အောင်လုပ်ရမယ်။ဒါဟာကျမတို့ဒနိုင်ကန်လုံးမှလှုပ်တင်လှုပ်ထိုက်တဲ့ကိစ္စတွေပါ။ပြည်သူတွေကကိုယ့်ရဲ့ကံကြမ္မာကိုကိုစပြီးတော့ဖန်တီးတယ်ဆိုတဲ့သဘောပါပဲ။ဒုတိယဆူကတော့သိန်း95သိန်းဖြစ်ပါတယ်တတိယဆူကတော့သိန်း50ဖြစ်ပါတယ်ဒီလိုဆူအသီးသီးနဲ့ကျမတို့ရဲ့ရွာတွေကနေပြီးတော့စပြီးတော့ကိုယ့်ရွာဖွံ့ဖြိုးရေးအတွက်လုံနိုင်မှုကျမတို့ယူရတာပါဒီပွဲမှာပထမဆူကိုဝါပလာတော့ကြေးရအောင်ဆူကကမာမတ်ရွာဒုတိယဆူကိုစားတိုင်မှုကြေးရနဲ့တတိယဆူကိုပေါ်ပါကြေးရတို့ကရရှိသွားခဲ့တာပါအဲ့ဒီနောက်ဒေါအောင်ဆန်းစုကြည်နဲ့အတူပါလာတဲ့လူမင်းဝေလူကျော်စောင်းလာကိုရဲလွင်ကိုသားထွေအနက်ကမျိုးကြော်မြိုင်လင်းနဲ့ရှီတန်တာဝင်းစတဲ့ရုပ်ရှင်နဲ့ဂီတအနုပညာရှင်တွေကသူတို့ရဲ့ဂီတတန်စင်တွေနဲ့ကော်မူဒေတာကံပြည်သူလူလူကိုတီးဆိုဖျော်ပြသွားခဲ့ကြပါတယ်။အလားတူတန်ကြန်နဲ့ဖျော်ဖြေခဲ့ကြတဲ့ဒေသခံ NLD လူငယ်တွေကိုရုပ်ရှင်နဲ့ဗီဒီယိုတောဆောင်လူမင်းကရန်မုံငွေအဖြစ်ငွေကျပ်နှစ်သိန်းကိုလှူဒါန်းသွားခဲ့ပါတယ်။ဒါဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ဟာအပီလာတရက်နေ့ကျင်းပခဲ့တဲ့ဂျားဖြတ်ရွေးကောက်ပွဲမှာကော်မူမျိုးနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်ကော်မူဒေသခံပြည်သူတွေရဲ့ရွေးကောက်တင်မောင်းခြင်းကိုခံခဲ့ရတာဖြစ်ပါတယ်ခင်ဗျာ။